ตะนาตองเจ้าတော့ဝင်လို့မရတဲ့ခါတဏ္ဍာတောင်းချက်ဖို့တဏ္ဍာတောင်းချက်ဖို့ပြီးတော့အဲ့ဒီသူတို့ကားနဲ့ပေါ့နော်ဟောဒီပေးမတကားကြီးကိုတိုက်ပြီးတော့ဝင်ချလာဝင်ပြီးတော့တွေးတဲ့လူကိုအုံရိုက်တယ်တွေးတဲ့ပစ္စည်းကိုအုံချက်တန်ဃာတော်တွေတွေးမြင်ကြရရှာလို့ဆွေလေးသမ्या ကြွစိတ်မှမပြေနှိမ့်ဆက်ခံရရတဲ့ရဟန်းရှင် ရဲရဲတောက်အာလာနီတွေတို့ဗမာတိုင်းမြန်ပြေတွေ့ရှူတာပဲအလေးပြုပါတယ်လေမယဲငေါ်ကြီးကံရဲလို့ပဲတူစားပါဘုံဘုံများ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 ဘုံ
ဆတဲ့ကျောင်းတိုက်တွေပြင်ရန်ကုန်မြို့ပေါ်မှာရှိတဲ့ဖုံတော်ကြီးကျောင်းတွေကိုစစ်တပ်ကအင်းနဲ့အားနဲ့ဝန်စီခဲ့ပြီးတန်ဃာတော်တွေကိုအတင်းအဓမ္မရိုက်နှက်ဖမ်းဆီးမှုတွေပြုလုပ်ခဲ့တဲ့အပြင်ကျောင်းတိုက်တွေကိုပါဖျက်ဆီးခဲ့ပါတယ်။မိတဲ့တန်ဃာတွေကိုလက်တံညှို့တုတ်တယ်။အဲဒီလိုနောက်ပြီးတော့ဒူးထောက်ပြီးတော့မင်းတို့ကောင်တွေမော်မကြီးနဲ့မော်ကြီးတဲ့အောင်ကန်အခုဒီဖုန်းကြောင့်တို့ကဘလို့အညှိုးနဲ့အဲ့လောက်တွေဝင်လောက်ရတယ်။ညှိုးကကျွန်တော်စတာဒီဟိုစပြီးဒီခဏစပြီးရတာအများကြီး ရွှေဝါရောင်ဒေါ်လာရေးမှာပါဝင်ခဲ့တဲ့တန်ဃာတော်တွေကိုအညိုတကြီးနဲ့ပြည်တံတွေချမှတ်ပြီးနေဝဲချင်းထောင်တွေကိုပို့ဆောင်လိုက်တဲ့စစ်အစိုးရဟာကြံရိတ်ခဲ့တဲ့ဖုံးတော်ကြီးကျောင်းတွေကိုလည်းအလွန်မပေးခဲ့ပဲပိတ်ပင်တားဆီးမှုတွေပြုလုပ်ခဲ့ပါတယ်။ဒီလိုကအဲ့လိုကအင်းစင်ကြီးတွေအရင်စစ်ကြောရေးစခန်းကိုရောက်နေတယ်။အဲ့တော့စစ်ကြောရေးစခန်းကိုရောက်ပြီးတော့ထောင်ထောင်မှရောက်နေတယ်။ထောင်မှရောက်နေပြီးတော့မှအဲ့မှာကြံခဲ့တဲ့ဦးစင်းကြီးရှိတယ်။အဲ့ဒီဦးစင်းကြီးကြည့်တဲ့အချိန်မှာကထိန်လာပြီးတော့ခင်းတယ်ကထိန်လာပြီးတော့ခင်းတဲ့ကိစ္စနဲ့ပတ်သက်ပြီးတော့နိုင်ငံရေးသမားတွေရှိရဆိုပြီးတော့ဝင်ပြီးတော့ပိတ်တာအခုကျွန်တော်ဖြစ်စရာတက်တည်ပြတာပဲ HIB AIDS ဝေဒနာရှင်တွေကိုစောင့်ရှောက်ပြီးကူညီမှုပေးနေတဲ့မကင်ကျောင်းတိုက်အပါအဝင်ပတ်တာနေကုဆနတန်ခါကဆောင်မှုမှာပါဝင်ခဲ့တဲ့ဖုံးတော်ကြီးကျောင်းတွေမှာအလှူပြုတ်လုံးမဲ့အလှူရှင်တွေကိုအာဏာပိုင်တွေဘက်ကဖိအားပေးချင်းချောက်ခဲ့တဲ့အတွက်အလှူပြုတ်လုံးခွင့်နေလဲစိတ်တုံးသွားခဲ့ပါတော့တယ်တို့ကသွားပြီးတော့ဒီလူနာတွေကူညီပေးရမယ်တက်ဆက်ပြီးတော့ဆက်ဆိုင်ပါပါအောင်ဆိုပြီးတော့အခုကျွန်တော်တို့ဖိအားပေးနေတာရှိရတယ်HIB AIDS ဝေဒနာရှင်တွေမိခိုးနေထိုင်နေတဲ့မကင်ကျောင်းတိုက်ကို2008ခုနှစ်နိုဝင်ဘာလ29ရက်နေ့မှာသာသနာရေးဝန်ကြီးဌာနကဝန်ထမ်းတွေနဲ့အရက်ဝေရဲဝန်ထမ်းတွေရောက်ရှိလာပြီးကျောင်းမှာရှိတဲ့ပစ္စည်းတွေကိုသိမ်းယူသွားတဲ့အပြင်ကျောင်းတိုက်ကိုလည်းချိတ်ပိတ်တောက်ခတ်လိုက်ကြပါတော့တယ်။အဲဒီကျောင်းကပိတ်တဲ့အချိန်မှာခွန်ကြီးကထောင်ထဲရောက်နေပါတယ်။ဘုဆိုလည်းပဲအမင်းရုံထွက်တဲ့အမှုရင်ဆိုင်မှုရုံထွက်တဲ့အခါမှာတော့ရက်ွက်မှာအဲ့တုန်းကအုတ်ချုပ်ရေးရန်ရဲကန်နဲ့ရင်လင်းဆိုတဲ့သူကတက်တည်ပြတ်ထွက်တဲ့အခါမှာတော့မြို့နယ်ဥက္ကဋ္ဌလူလူအုတ်ချုပ်ရေးမှုပါပေါ့လေအဲ့လူကနေပြီးတော့သူတို့ခွဲလာပိတ်တယ်လို့သူကထွက်ဆိုသွားပါတယ်။အဲ့ဒါမှာတော့ဟိုရုံတော်မှာသူထွက်ဆိုကြတဲ့ထွက်ဆိုချက်ကိုတော့ရုံတော်ကမှတ်တမ်းရေးမထားဘူးအဲ့နေမှာတက်ခဲ့မိခိုရမဲ့သွားတဲ့ HIB AIDS ဝေဒနာရှင်တွေကိုတော့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်လူမှုထောက်ကူပြုဖွဲ့ဝင်တွေကလာရောက်ခေါ်ဆောင်သွားခဲ့ပေမဲ့ကျောင်းမှာတရင်သုံးနေထိုင်နေတဲ့တပ်တော်90ကျော်ဆရာတော်ကြီးနဲ့ကိုရင်လေးတွေကတော့ကျောင်းတွင်းကချက်ချင်းထွက်ခွာပေးခဲ့ရပါတယ်
ချိန်လေးနှစ်ကျော်ကြာပြီးတဲ့နောက်2012ခုနှစ်မှာတော့တမရဦးသိန်းစိန်လက်ထက်စတုဒ္ဓအကြီးမြောက်လူငင်းချမ်းသာခွင့်အတွင်းလားရှော့ထောင်မှာကျင်းကြနေတဲ့မက်ကင်ဆရာတော်ဥယျာဉ်တကအပါအဝင်မက်ကင်ကျောင်းမှာတည်င်းသုံးနေထိုင်ခဲ့တဲ့တန်ဃာတော်တွေအချင်းတော်တည်တည်ကနေပြန်လည်လွတ်မြောက်လာခဲ့ပါပြီ။သူတို့လူချင်းနာတော့အကုန်သိမ့်ပါလား။ကိုကျောင်းကိုကိုပြန်လဲရောက်ရှိလာတဲ့တန်ဃာတော်တွေဟာပျက်စီးယိုရင်းနေတဲ့ကျောင်းတိုက်ကိုမြင်တွေ့လိုက်ရတဲ့နောက်တောက်ခတ်ပိတ်ထားတဲ့တံခါးတွေကိုဖွင့်လှစ်လိုက်ကြပြီးကျောင်းတိုက်ကိုပြန်လဲပြင်ဆင်ကြရပါတော့တယ်။မြတ်ဒီကိုဘယ်ချိန်တော့ပြန်လဲဗျ။အရှင်မြတ်ရမ်းမတော့အောက်မှာကျွန်းနေတယ်ဗျ။ဟုတ်တယ်ကျွန်းကျွန်းနေနေရာရှိကမောရီလည်းမကောင်းတော့ကမောရတို့ဒီတင်ပါဗျာကနိုးပတ်ကနေကိုဇနာကံဆောင်ခဲ့တဲ့ကမောရတို့ဟောပတ်ကနေကိုဇနာကံဆောင်ခဲ့တဲ့ကမောရတို့ပတ်ကနေကိုဇနာကံဆောင်ခဲ့တဲ့ခနဝင်ကမောရတို့ဒီအခုမက်ကင်ကျောင်းနိုင်မှာတော့မက်ကင်ဆရာတော်ဥယင်တကတန်ခတ်တပေါင်းစုခေါင်းဆောင်ဦးခံပြီးရဦးစင်းကျောင်းကျောင်းတို့အပြင်ရွှေဝါရောင်မှာထောင်ကျခဲ့ပြီးကျောင်းတိုက်တွေကပြန်လည်လက်မခံတော့တဲ့ရွှေဝါရောင်တန်ခါတော်တွေပါမိတင်းတရင်သုံးနေကြတာဖြစ်ပါတယ်ဦးတော်ဟိုလေညဖြတ်ဆိုးလင်းဖြတ်ဆိုးလင်းပါလားပါလားဒီဘောလားဟုတ်ကဲ့ဟုတ်ပြီวันละเดียวอ่ะญาติพี่เว้ยมื้อนี้อ่ะมงคลาชื่อเลยเฟเวอร์ไอล่ะ3ရက်นี้มาတော့နိုင်ငံတော်တန်ခါမဟာနာယကအဖွဲ့ကြီးကမက်ခင်เจ้าမှာတင်းသုံးနေတဲ့တန်ခါတော်တွေကိုအစိုးရကချိတ်ပိတ်ထားတဲ့เจ้าနိုင်တွေမှာကိုတဘောနဲ့ကိုဝင်ရောက်နေထိုင်နေတဲ့အတွက်เจ้าနိုင်တွေကပြန်လဲထွက်ခွာပေးဖို့အမိန့်ကြေညာစာထုတ်ပြန်လိုက်ပါတယ်နိုင်ငံတော်အစိုးရနေပြီးတော့ဒီเจ้าနိုင်တွေကိုချိတ်ပိတ်ထားတဲ့เจ้าတွေကိုလာနိုင်ငံတော်အစိုးရခွင့်ပြုချက်မရှိဘဲနဲ့ကိုယ်တော်နဲ့ကိုခွင့်ရင်းအတွက်ကြောင့်ဒါကိုပြန်ပြီးတော့ချိတ်ပိတ်မယ်လို့ပြောတော့ချိတ်ပြန်ပိတ်တယ်ဆိုတော့တို့ကအနာဘိုင်ဖွဲ့စည်းနေပဲအနာဘိုင်ဖွဲ့စည်းနေနေဒါတော့ပြောမလို့ဆိုလို့ရှိရင်ကျုပ်တို့ကဒါကိုနင်းလောက်တာပေါ့တို့လုတ်ပတ်ခွင့်ရှိတဲ့နေရာနေတို့လောက်ကြတဲ့ပုံစံမျိုးပေါ့ဖေဖော်ဝါရီလ4ရက်နေ့နေ့လယ်12:00အချိန်မှာတော့မက်ကင်ကျောင်းတိုက်ကိုပြန်လည်တောက်ခတ်ချိတ်ပိတ်ဖို့အတွက်သာသနာရေးဝန်ကြီးဌာနကဝန်ထမ်းတွေရောက်ရှိလာပါတယ်။ဟုတ်ဟုတ်ခမတရားဝင်တွေဘာတွေပြောနေလို့ပါ။ဟုတ်လား။ဟုတ်တယ်အဲ့ဒါ။ခမတော့တရားဝင်တွေပြောလို့ဘာတွေပြောလို့အဲ့ဒါကြောင့်ပြောနေ။ဒီကမဟုတ်ဘူးချိတ်ပိတ်တာကလွန်းနေပြီ။ချိတ်ပိတ်တာ။ဘုန်းကြောင်းတွေဘုန်းကြီးတွေဒီကျောင်းကဒါကျောင်းတိုက်ဘုန်းကြီးတွေ။ချိတ်ပိတ်တာတရား။ဟုတ်လား။သူကျောင်းသူနေတာဘာဖြစ်လဲခမတော့။ဘုန်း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 အဲ့လိုတွေကအဲ့ဒါကမပြောပါနဲ့ဟုတ်လား။အဲ့ဒါဒီမဟုတ်ဘူး။ဘုန်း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 လိတ်လွန်ခဲ့နေ။ဒီတကားကြီးတွေကဘုန်းကြီးတွေကရန်တိုက်နေခမတော့တန်းနိုင်ငံတော်ငါ့မှာနာကနေကျို့တို့တန်ခါတောင်းပါဆိုခမတော့ရန်တိုက်နေခမတော့တန်ခါဝိဒကကခမတော့ကျူးလွန်နေတာခမတော့ဝင်းကြီးထိုင်နေတယ်ဗျာတိကျပါဗျာဟိုနေပြန်လေးလေးဆိုတာလူငယ်ဆိုတော့ဟုတ်ပါဘူးဗျာဒီလိုဆိုတော့စိတ်ကမြန်တတ်တာပေါ့နော်အဲ့ဒါပေါ်မှာတိကျအဲ့လိုဥစဉ်ဟာဒီကိုတိကျမှာပါတိကျညာအောင်မြင်ရမှာတိကျလိုက်ပါအဲ့ဒီနောက်မက်ကင်ကျောင်းမှာတရင်သုံးနေထိုင်နေတဲ့တန်ခါတော်တွေဟာချိတ်ပိတ်လိုက်တဲ့မက်ကင်ကျောင်းအတွင်းကနေထွက်ခွာပြေးလိုက်ရပါတော့တယ်ဟုတ်ရေလို့ခမတို့ဝင်မကြုံနဲ့ခမတို့အခုချိန်မှာတော့မက်ကင်ဆရာတော်ပါဝင်မက်ကင်ကျောင်းကတန်ခါတော်တွေဟာသူမင်္ဂလာရာမှာလယ်ဒီဝိပဿနာကျောင်းတိုက်ကိုပြောင်းရွှေ့သွားခဲ့ရပြီဖြစ်ပါတယ်။ရမယ့်ဥထိုးရေးဆိုရမဆက်ဆံမှုကြောင့်ဒါနိုင်ငံတော်တန်ခါမန္နာကလွဲမှားတဲ့ဆုံးဖြတ်ချက်တွေဒါမှဝင်းနေရတဲ့မညီတဲ့ဆုံးဖြတ်ချက်တွေချမှတ်တာ။နိုင်ငံရေးဆိုင်ရာစိတ်ဓာတ်တွေလောက်ဆောင်ချက်တွေလိုချကြဖို့ပေါ်လာတဲ့ဆာဗာပြီပေါ့။ဟာနိုင်ငံရေးဆိုင်ရာစိတ်ဓာတ်တွေကျန်တဲ့လိုချပြီတော့လောက်ဆောင်ကြဖို့ထေရဝါဒဗုဒ္ဓသာသနာထွန်းကားတဲ့မြန်မာနိုင်ငံမှာတန်ခါတော်တွေဟာကိုကျောင်းတိုက်တွင်းမှာတရားဝင်နေထိုင်ခွင့်ရဖို့အတွက်အစိုးရအာဏာတက်ရောက်တဲ့နိုင်ငံတော်တန်ခါမဟာအာဏာယကအဖွဲ့ရဲ့ဆုံးဖြတ်ချက်တွေကိုနာခံနေကြရတာဖြစ်ပါတယ်ရှင်။